เอ็นอะไรเลยไม่ยากหรอกจังเสียยากอืมจังเส้นไม่เจนเลยไม่ยากหรอกอืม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 
problem. เอซิซิเลยอนาอยู่ในนานๆนี่ๆပြောကြတာပါဗျာကျွန်တော်တို့ဂျက်စစ်ဆိုကြပိတ်ကနေပြီးတော့มาဖိတ်ခေါ်ပါလေဝမ်လီဝဲကန်ပါစင်မဝင်းမင်္ဂလာပါအမချထိုက်ကြီးမင်္ဂလာပါဇဲရီကိုဇဲရီမင်္ဂလာပါတိတ်တိတ်မင်္ဂလာပါဖြိုးပပမင်္ဂလာပါလိုင်းကြနေတဲ့ဆရာညီညီလေးနဲ့ဟုတ်တယ် ဟယ်လိုရခုနဘာဖြစ်ရလဲစိတ်ကူးလို့ပါဘာမှဖြစ်ပါဘူးခင်ဗျာအာဆုံးတော့ကလိုက်ကဘာဖြစ်တာလဲခုနလိုက်ကတင်လို့မရတာမင်္ဂလာပါရှယ်ပေးပါဦးအဲ့တော့အေးစစ်လေးအာအေးစစ်လေးလဲနေတကားပြောမယ်ဗျာနော်အာလဲကျင်တယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါ ကျွန်တော်ထိုင်ပြီးတော့မပြောတော့ဘူးဗျာကျွန်တော်အဲ့ပြီးတော့ပြောမယ်ပေါ့နော်ခွတ်လုတ်ပေးပါဦးနော်ခုနကလိုက်ဖြစ်လိုက်မလိုက်ဖြစ်လိုက်တာမို့တင်လို့မရတာဗျလိုက်လွင့်ပြီးသွားရင်တင်လို့မရဘူးအဲ့လိုဖြစ်ဖြစ်နေအဲ့တော့ကျွန်တော်ပြောပြမယ်ကျွန်တော်တို့ justice ဆိုကြတဲ့southern eagle နဲ့ပေါ့နော်ကျွန်တော်တို့ ဒီပေါင်းပြီးတော့မှကျွန်တော်တို့မြို့သိန်း100 ဆိုတဲ့ကမ်ပိန်းလေးကိုကျွန်တော်တို့လုပ်တယ်ပေါ့နော်မြို့သိန်း100 ကမ်ပိန်းလေးကိုလုပ်တဲ့ချိန်မှာကျွန်တော်တို့လက်နဲ့အလက်တရာရရင်မြို့သိန်းမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့လုပ်တာပေါ့ဗျာအဲ့တော့ကျွန်တော်တို့မြို့သိန်း100 ကမ်ပိန်းကိုဘယ်သူမှလည်းကျွန်တော်တို့ပရိုမိုးမလုပ်ပေးကြဘူးပေါ့နော်ဘယ်သူမှလည်းပရိုမိုးမလုပ်ပေးကြဘူးကျွန်တော်တို့ပေးရနေပဲကျွန်တော်တို့ပရိုမိုးလုပ်တယ်အပေးရလည်း ဒီရက်ထဲမှာအလုပ်ရှုပ်နေတော့ကျွန်တော်လက်သိပ်ပြီးတော့မှပရိုမိုးမလုပ်နိုင်အောင်သိပ်မပြောနိုင်ဘူးပေါ့နော်အဲ့တော့ကျွန်တော်မြို့သိန်း100ကမ်ပိန်းအတွက်ရန်ပုံငွေအရန်ကိုနည်းတာပေါ့နော်အဲဘယ်လောက်ထိတောင်နည်းလဲဆိုလို့ရှိလို့ရှင်အခုဆိုရင်မြို့သိန်း100 ကမ်ပိန်းကျွန်တော်တို့စတင်တာ24ရက်ရှိပါပြီပေါ့နော်တနက်အလက်တရာမပြောနဲ့တလက်စာတောင်ပြည့်အောင်ဟိုမရသေးဘူးပေါ့နော်တနက်စာတောင်ပြည့်အောင်မရသေးဘူးအဲ့တော့ကျွန်တော်တို့ကမြို့သိန်း100ကမ်ပိန်းကို အနီးစက်ဆုံးဖြစ်အောင်လို့မျိုးကျွန်တော်တခုစီစဉ်ထားတာရှိတယ်ပေါ့နော်အဲ့တော့အဲ့ဒါပါလဲဆိုတော့ကျွန်တော်တို့တက်မှာရှိတဲ့ရဲမေအမျိုးသမီးရနေပြီးတော့မှသူ့နှက်ကလေးကိုချွတ်ပြီးတော့မှတိုင်းတစ်ဖွဲ့ကိုပြန်လှူတယ်အဲကျွန်တော်ရဲဘော်အာကာကျော်ကနေပြီးတော့မှသူ့နာရီလေးကိုချွတ်ပြီးတော့မှပြန်ပြီးတော့မှတက်ဖွဲ့ကိုပြန်လှူထားတာရှိတယ်ပေါ့နော်အဲ့ဒါနဲ့ပြန်လှူထားတာတွေရှိတယ်ပေါ့
ကျွန်တော်ဒီနေ့ကနေစပြီးတော့မှာမယ်ဒါမျိုးသိန်းတရာခေါင်းစဉ်အောက်ကနေပြီးတော့မှာเนาะကျွန်တော်တို့ဒါမျိုးသိန်းတရာမဲကိုစရအောင်မယ်ပေါ့เนาะဘာဖြစ်လဲဆိုတော့ကျွန်တော်တို့ကမျိုးသိန်းတရာကမ်ပိန်းဆိုတဲ့နာမည်ကြီးနဲ့လှုပ်လိုက်တော့မျိုးသိန်းတရာကမ်ပိန်းဆိုတဲ့နာမည်ကြီးနဲ့လှုပ်လိုက်တော့ဘာဖြစ်လဲဆိုတော့ဟိုတချို့ကကျတော့ကမ်ပိန်းဆိုတော့တသိန်းချီတောင်းချီအဲ့လိုမျိုးပေ
ကျွန်တော်တို့ရောင်းမှုရှိတယ်အခုလိုက်လွှင့်နေတဲ့ပိတ်မှာလဲကြောင်းလို့ရဝယ်လို့ရသလိုစောစမ်းအီးကဲပိတ်မှာလဲဝယ်လို့ရသလိုမြို့သိမ်းတရာပိတ်မှာလဲအဲ့ဒါလေးကကျွန်တော်အမြန်မာငွေတစ်စောင်ကိုတစ်တောင်းနှုန်းနဲ့ကျွန်တော်တို့ရောင်းမှာဖြစ်ပါတယ်เนาะပါဝင်မဲ့ပစ္စည်းလေးတွေကတော့တကယ်အမှတ်တရားဖြစ်စေမဲ့ ပစ္စည်းတွေအဲ့ဒီဟာနဲ့ပတ်သက်ပြီးလည်းကျွန်တော်ဒီ light ကိုလွှင့်ပြီးတာနဲ့ခဏနေမှာကျွန်တော်ပို့တစ်ခုတင်သွားမှာဖြစ်ပါတယ်ဗောနော်အဲ့ဒီပို့မှာကြည့်လို့ရပါတယ်ဗောနော်ကျောင်းဆရာအဲ့ပို့လေးတစ်ခုလောက်ထားအောင်နော်မြို့သိမ်းတရာမဲကိစ္စပုံကားတော့ဟုတ်ကျွန်တော်ပြောထားတဲ့ဟုတ်ပုံမဲအဲ့ဒီပစ္စည်းတွေပဲနော်အဲ့တိုင်းမလုပ်ဘူးအဲ့တော့အဲ့ဒါလေးကိုကျွန်တော်တို့ကကြင်ညာပ
kena naan ni leh cing leh mah, adi hal leh ulah piu piu aja. Wajan orang mula dengi dia kampen ya, ho ya kain no, tonya dah tu mah tonya, ko tong ya kain no mana, te ya kain no nama ya dia bau mana. Eh, wajan orang mula dengi dia kampen leh ulah lagi manhar leh mana, lagi manhar leh. Tapi mac, wajan ya lah udah ulu leh wajan cing leh, wajan tu nasi liye, pila leh tiang, wajan pasen nama awmian musuh lo, foto tu ulu aja mian ni dia wajan. Eh, orang yang buat jenuh, di titan muda ni akan menjual titan la, latihan bu, pekor eh, orang buat jenuh muda ni akan menjual, oh, latihan ama, memang sesama macam naik musuh eh, di jenuh ye, tu lah yang asuh itu lah jenuh meli yang berbar eh, meli aro, terusan oh, memang we, tetang pih bar eh, every cuaca biru ma, penangan musuh we julu ya bar eh. Layo api jawa awal. Ni kau sah si aton abu apa kamyah? Ada liu jono cina bi dia bono. Ada jono like liu share bi bau. Lain share li le memang sesa lo bi bau bono bi le. Mele lawe jawa awal. Jono mute ini dia kampi dua. Jono mute ini dia meu. Di ni apa biasa yang doa apa no? Benar soin orang tiada selalu aku soin benar soin orang di kalau show lu apa? Oh bersoin tiada apa? Bersoin tiada dolar soin terse memang we so tertaw Korea we so tertaw Jepang we so tertaw Jepang we so tertaw alam juga lu apa? Oh ni ramya lah lo ni ram ni lah lo tapi mesti bawa ni apa perlu leh so lo. Jangan lupa di melau dia surau, melau dia tu dia le, di bisi ulu jenuh mahuk dulu, jangan lupa le siwa ulu ni ramah mahuk dia tu jamu, di lumbi utama thabar, yang mila aku, aku sa yang mabik mian, aku sa yang mabik mana, jangan lupa di aku lain ni dia pi ma, tua biru ma ulu ya le, aku orangnya, aku naik lim ni pihbar le mana, minggalanya cianli ba kui, minggalanya cianli ba ni mali. Tanya dengan perlu, dek ku yang kanji balas ku suai dek. Jono tanya dengan perlu, ku yang kanji balas sura. Ku yang bejat ni tu, jono lu jadi suja pilih apa masa tu apa bawa no. Jono dia ucap ni tu, lay biru aku ye jono meli ku yang bawa orang lau lay biru bola ti jono mau bawa no. Eh dua, jono lu zaman gue syara le apa mata ya gue biru bi syara luen. Tadu macam zaman lay biru biru hamas sihir jono gue eri ya pungsan le jono lu cium bawa no. Ero Wanyang Beijing ni, terkait dalam ini sesiapa Wanyang Beijing ni, ni kumono malu tu bawa hari soino. Wanyang Beijing ni, ada yang punya ni, jenaruh jadi soja pilih apa masa tu yang bawa bawa no. Enak jenaruh belu lu jam le sura, sunyi time ni video malu jam le, bawa jenaruh aro Wanyang Beijing la lu bawa jin ubi atau dalam ini lu ni lah, bawa dia. Ku bawa lu le sura, mien ni tu ni ya lah, bawa aro bawa jin. Dia ni betul ya wen bawa me, dia ni betul ya wen bawa me, dia betul ya wen lawe. Jenaruh tu macam zaman malai melayu, jenaruh lawan ni dah tolong ini pade, la zaman tu jenar pelu bawa me. Nenero, eh kisah ni betul, nenero mana thare biadi dah. Jenaruh tu macam zaman malai melayu, tolong ini sura ti sini lawar lah pade tu zaman tu, yongjin, latih, melayungjin, melatih ne, seju guru pade soin. Latih saya dulu dulu macam pihu soi macam ni, alam juga tua. Alor jangan lalu aku muda ini dia sudah kembali lalu ni deh, kembali projek atau ni ada sama atau ni aku tu ni kain nombor awamian deh, tiada kain nombor pihu bodoh aku se awamian bodoh aku se goja kain nombor lodi deh boleh. Nalaku aku jangan aku muda ini dia ane petade meliu jangan lalu jauh ni deh, er halia ro meter tahun tu macam ni, meter tahun long koin lor jangan tenar setelah lalu wenai melu jangan jiman hari er halia ro jangan muda ini dia kembali mah. Tiada yang kain nama awal naik usul nama di mulut ini dia meh sura, eri meh urut jono meh tu tolong kunci nabiya, ada api dulu dulu ni ne, api wah yupi jawab, jono A B pion ni lola jono kuno bawa nyang lo, dah, begini ni lepas sejeng lo bana, ada mo A C C le A B lo pion ni dah bawa, ni ya kunci yang mula pepiau dale kudu dia yang pion bawa, tama lili kalaya ni ya kunci yang mula pepiau dale. Tiang biar, bed bed tiang ni biar. Jono lu cik saya kong ni yuk ni aku ye sedari lupa mula tu aji bo.
အခုဆေးကမ်းမှာ dressing လုပ်ပြီးပြီလားဆေးကမ်းမှာ dressing လုပ်ပြီးပြီလားdressing လုပ်ပြီးပြီလားလို့ dressing လုပ်ပြီးပြီလားအဲ့တော့တွားတာကြာနေပြီခုတည်းကဘာမှမလုပ်ရသေးဘူးလားတွားတာကြာနေပြီဘာမှမလုပ်ရသေးဘူးဟောအဲ့တော့ဒီဖိုးကြီးကလည်းအဲ့တော့ dressing လုပ်တာဟောဖိုးကြီးညံလွာသုံးအောင်လို့နည်းနည်းပြောလိုက်အောင်သိလားစပင်းเนี่ยဘာចောင်းစဉ်းစားရင်းနဲ့ဖြူနေတာလဲဖင်ပြောင်းရဲ့ကိုကြီးအဘသူလဲဖင်ပြောင်းကြီးနဲ့ပေါက်ခဲ့ရတယ်ငယ်ပြီပြိုးပို့လိုက်ပြီလို့ပြောလိုက်ကိုဆွဲတဲ့အာကျွန်တော်မသိပါဘူးဗျာကျွန်တော်ဘာမှမသိဘူးတင်းနေမှာတွေ့မှာပဲလေအဲ့မှာ KMU KNLA ကနေတိုက်တယ်လို့တဲ့င်းနေမှာရေးထားတာပဲအဲ့တော့သူတို့ပဲသူတို့တိုက်တာနေမှာပေါ့ကျွန်တော်ကတော့မသိဘူးလေလက်စားတဲ့လူကြီးတွေကိုတက်ပေးလာအကိုရဟာကျွန်တော်ခြေစားလူသသမားမှမဟုတ်တာမားနေပြီကျွန်တော်တို့ပြည်သူကကွယ်တက်မတော်သားဗျလက်စားတဲ့သူဆိုလို့ရှင်လက်စားတဲ့ဥပဒေရှိတယ်လေဥပဒေတိုင်းပဲသွားမှာပေါ့သူကတေတံကြတည်တံကြခံရလောက်တဲ့အထိအပြစ်ကြီးလားပေါ့နော်တည်တံကြခံရလောက်တဲ့အထိအပြစ်ကြီးရင်တော့သူကတော့ဒါနိုင်ငံတော်အစိုးရဥပဒေနဲ့တည်တံပေးထိုက်တယ်ဆိုရင်တော့တည်တံပေးမှာပေါ့လူတယောက်ရဲ့အသက်သူ့ရဲ့ပြစ်မှုပြစ်ဒဏ်ပေါ်မူတည်တာပေါ့ဗျာကျွန်တော်တို့ကအဲ့ဒီလူတယောက်ရဲ့အသက်ပေါ်မှာဘာမှဆုံးဖြတ်ခွင့်မရှိပါဘူးကျွန်တော်တို့ကရန်သူကိုဟိုချိန်မုံးမယ်အဲရန်သူကိုချိန်မုံးမယ်နိုင်ငံတော်တစ်ခုကိုတိဆောက်တယ်အဲ့ဒီမှာကန့်လန့်ခန့်တဲ့သူတွေကိုချိန်မုန်းတာလွဲရင်လူတယောက်ရဲ့အရှင်တန်ချင်းတည်ဆုံးခြင်းပေါ်မှာကျွန်တော်တို့ဘာမှဟိုကိုယ်ကဲဆုံးဖြတ်လို့မရဘူးပေါ့နော်သူ့ရဲ့ဥပဒေချိုးဖောက်တယ်ဆိုလို့ရှိရင်သူ့ရဲ့ဥပဒေကဘယ်လိုမျိုးပြဋ္ဌာန်းထားတဲ့ဆိုတဲ့အပေါ်မှာပဲဆုံးဖြတ်သွားလိမ့်မယ်ကျွန်တော်တို့မှဘာမှဆုံးဖြတ်ခွင့်မရှိဘူးအသက်19နှစ်ပဲရှိသေးတယ်တဲ့ကိုရိုနာတိုက်ချင်လို့တဲ့နောက်တစ်နှစ်ဆောင်19နှစ်ပဲရှိသေးတယ်တစ်နှစ်ဆောင်ကြီးလေကိုဇဲတကယ်ပင်မနေရှာတာတိတ်ကဲပင်မနာတော့ပင်မန်းပါဗျာစိတ်ပန်းဆိုင်ရပဲနည်းနည်းပေါ့ရောင်းကောင်းပါသေးကိုဇဲတွေ့တယ်တဲ့မနုတင်ထားတယ်တစ်ပင်းကြီးပင်မအိနေလို့ဆိုတာပဲမဲဘလိုဝယ်ရမလဲတဲ့။အော်မင်္ဂလာပါ။မဲရတော့ဟုတ်ကဲ့။မဲရတော့အခုကျွန်တော် live လွှင့်နေတဲ့ပေးရဲ့ messenger မှာ hi ညီလေးမဲဝယ်ခြင်းလို့ပြောလိုက်တာနဲ့ဟုတ်ကိုကြီးဆိုပြီးတော့ reply ပြန်လာလိမ့်မယ်။အဲ့မှာစဝယ်လို့ရပြီ။ join လို့ရပြီနော်။အကိုတို့စီလာဝင်ခြင်းတဲ့ဆိုရင်ရသေးလားတဲ့။တော်လိုင်းမပြီးမချင်းဝင်လို့ရတယ်ဗျ။တော်လိုင်းမပြီးမချင်းတော်လိုင်းအင်အားစုတွေဆိုတော့လိုနေမှာပဲ။အဲ့တော့ကိုဟာ COC ဆိုတဲ့ချင်းရော comment အောက်မှာနေနိုင်တယ်နှလုံးသားရွံ့ရွံ့ချွွံ့ရှိတယ်ဆိုရင် join လိုက်လို့ရတယ်သိလားဒါမှကျင်းစီတာတစ်ခုကဒါအမေးအိမ်မဟုတ်တဲ့အတွက်ကြောင့်မို့ကို့အမေကိုခံပြောသလိုတော့ဒီမှာခံပြောလို့မရဘူး COC ရဲ့အောက်မှာတသိမသိမ့်လိုက်နာရမယ်ပေါ့နော် CB မှာလည်း reply လည်းမပြန်ဘူးတဲ့အခုပြန်နေပါပြီဗျအနန်ခင်ထေးလိုက်နေအဲကျွန်တော်တို့ပေးရဲ့ CB မှာ reply မပြန်ရင်ကျွန်တော်အကောင့်ကိုလာခဲ့ကျွန်တော်အကောင့်ကို reply ပြန်ကျွန်တော် justice ဆိုကြ PDF ပေးမှာက reply မမြန်ရင်ကိုဆွဲဆိုတဲ့အကောင့်ကိုရှာပြီးတော့ highlight reply မြန်တယ်အဖေကစာ reply မြန်တယ်ပဲဒီလားအဖေကိုတည်တာကိုဆွဲဆိုတဲ့ဘဲကိုတည်တာအဖေစာ reply မြန်တော့အဖေကိုသွားဟိုင်းကြည့်လိုက်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်မဲလာဝယ်ကြပါဦးအခုကတော့မြို့သိမ်းတရားဆိုတော့ကောင်းစင်နဲ့မဲရောင်းနေတာဗောနော်အဲ့ဒီဟာလာဝယ်ကြပါဦးလို့ထမင်းချက်လိုရင်ပြောလို့တယ်ထမင်းချက်မလိုပါဘူးကိုပါဘူးပဲချက်နေငယ်တင်တဲ့ပုံကြိုက်တယ်ဗျာဒီလိုပါပဲပျော်စီခြင်းလို့ပါကိုသေးစားပြီ
campaign may manika we thapi de no ku zwe no la ko yin la me ku zwe okay ba ma kwe tu le jesus tin ma de mun le mun le pya wa mun le ai ni bi la ha le mun le pin man lo ai la ko yin ne me we me ku zwe de thank you ba เฮ้ยมอนเลยเหรอมันไม่มีหรอกล่ะดีกองห่าวนะมอนเลยโอ้มอนเลยห่าวแล้วไม่เว้ยฉะบ่รู้พี่เนาะเฮียมอนเลยทําไมทําไมอืมโอเคป่ะแล้วย่านไหนเนี่ยป่ะกูมาว่ะแหละ ไลฟ์พี่เนี่ยဝင်มาเนาะกูเซ่โอเคป่ะเอ้อမျိုးသိန်းတရားဆိုတော့မဲလေးကိုရောင်းနေပါတယ်ခင်ဗျာအဲ့ဒီမဲကိုလာဝယ်လို့ရပါတယ်ခင်ဗျာမယုံနဲ့တဲ့กูเซ่ရတဲ့ခြေတာရမ်းပဲတပည့်အားခြေရမှာလဲကျွန်တော်လောက်ရပ်လိုင်းမြန်နေကောင်ကျွန်တော်ပဲအခုဟိုင်းလိုက်အခုမြန်မြန်သလားမင်းနဲ့တွတ်သလားမင်းနဲ့ นี่เลยอ่ะกูซื้อไว้แต่อกขันมั้ยมันหลุดไปแล้วเนี่ยอกขันมองมีนะเทเว้ยสิเด้อเข้าเลยเฮ้ยฮะเฮ้ยพาขึ้นน่ะมูลนี่โห ဟာလေဘာနေမနာလို့ဖြစ်နေမုံလေးကိုဟမ်โอเคကျွန်တော်အဲ့ဒါလေးပြောပြတာဗောနော်အဲ့ဒါလေးပြောပြတာကျွန်တော်မြို့သိန်းတရားကမ်ပိန်းလေးလုပ်နေတယ်အဲ့ဒီကမ်ပိန်းလေးကတော့တရားရာဂိုင်နှုန်းပြေဖို့ 99.9% ยูจูก็ไม่ล่วงหรอกยูจูก็ตะหลาโลจิไม่รู้กูยูจูก็เลยล่วงเหมือนเปียล่วงมาครับเนี่ยอาซาชีอีเว้ยกูซวยกูไรอาเนี่ยเช็ดกูก็เบทอปูไม่เอาจูไม่กันจินาดาใบแม้บรูเนี่ยตอนนั้นยิมมาแล้วกูอโจเนเจอร์ก็ยาซะเหมือนเนเจอร์เต็มเลยลูกทีนาอูมา ပပစလကိုငါတို့ကကူညီတောင်းမတောင်းဘူးသူလည်းငါတို့ကိုမြင်လောက်တယ်ဆိုပြီးတော့မထင်တဲ့တဲ့မသွားစေချင်ဘူးယုံကြည်ရတဲ့ထောက်ပို့တွေကိုတော့ဒီအကိုတောင်းစေဘာဖြစ်လဲဆိုကျဆက်ပြီးတော့အတိမမဟုတ်ဘူးလေတဲ့ဘယ်လိုပြောရမလဲဗျာထောက်ပို့တိုင်းကကျဆက်ဆိုကြပြီးဒီအကိုမတည်ဘူးဆိုရင်တော့လေဘယ်တက်နိုင်မလဲဗျာမတည်ရင်တော့မယူဘူးပေါ့ဗျာ ใช่นั่นเปิ่มมาอ่ะบาผิดเนี่ยแหละเปล่าๆไปบ่าล่ะบาผิดเนี่ยแหละเท่นโหเออเอาอีเนี่ยมาไล่กูซะดีด้านนั้นนี่เนี่ยไปปูล่ะโอเคครับเปียเจซุเต็มมาแล้ว ညစ်နေတယ်ဟုတ်တယ်ညစ်နေတယ်ဒီနေ့ကထမင်းစားလဲနောက်ကြတယ်ဝယ်လိုက်ပြီကိုယ်ဆွဲ thank you ပါလိုင်းလွင့်တာနောက်ကြတယ်ဘာဖြစ်လို့လဲဆိုတော့ထမင်းစားရေမှုချိုးထမင်းစားလဲနောက်ကြတယ်ဗျာအဲ့ဒါကြောင့်ပေါ့ပြင်းလဲလိုင်းလဲမကောင်း ကျွန်တော်တတိပေးချင်တာလေးတွေကျွန်တော်ပြောပြပေးပြီဗျာเนาะကျွန်တော်တို့မြို့သိန်းတရား
campaign လေးလုပ်နေတယ်မြို့သိန်းတရာပေးလဲစောက်ထားတယ်အဲအဲ့ဒီမှာသွားပြီးတော့မရမုံငွေထည့်ဝင်ပေးကြပါဦးမြို့သိန်းတရာရဲ့မြို့သိန်းတရာ campaign ရဲ့စိတ်တည်သားဖြစ်တဲ့အဲမြို့သိန်းတရာမဲကိုလည်းရောင်းနေပါတယ်အခုလွင့်နေတဲ့ live မှာ messenger မှာဟိုင်းချင်းဖြစ်လာဝယ်လို့ရပါပြီမဲလာဝယ်မဲလာဝယ်နော်အားလုံးချစ်တယ်နော်လက်သေးညှက်အောင်မညှက်ဘူးညှက်ပေးတဲ့သူရှိမှညှက်ဩဘာကြီးချစ်လေးထိုင်းမှာလုံနေတဲ့မဲနဲ့မတူဘူးဆိုတာချင်ညာလိုက်ပါလားဗျာကျွန်တော်တို့မျိုးထင်နေအောင်မဲလေအော်ဘာကြီးချစ်လေးအကိုကျွန်တော်တည်တယ်လေဘာကြီးချစ်လေးကထိုင်းမှာသူမဲတစ်ခုလုပ်ပေးနေတယ်အဲ့ဒါကလည်းကျွန်တော်တို့မြို့သိန်းတရာကိုပန့်ပိုးပေးဖို့ဖြစ်တယ်ပေါ့နော်ကျွန်တော်တို့ justice ဆိုကြာနေလုပ်တဲ့မြို့သိန်းတရာမဲကတသက်ဘာကြီးချစ်လေးကကျွန်တော်တို့ကိုကြီးပန့်ပိုးပေးတာတသက်ဟုတ်တယ်ကျွန်တော်တို့မြို့သိန်းတရာနဲ့ပတ်သက်လို့လုပ်ပေးတဲ့ထောက်ပို့ရှိတယ်အဲ့ဒါကတော့ဒီဘာကြီးချစ်လေးဆိုတဲ့အကောက်ပိုင်းရှင်ဖြစ်ပါတယ်မှန်ပါတယ်မှန်ပါတယ်လာညချင်ပါအားလုံးကျမ်းမာကြပါစေဗျာကျွန်တော်ပြောချင်တာလေးတွေကတော့ဒီလောက်ပါပဲခင်ဗျာ